เจ้าเนี่ยเอาแทบไปเจ้าเนี่ยในกระป๋ายนี่ออกมาดิเบ็ดกูไม่ล่วยบ่อูยะโคยอยู่เนาะเนาะคนนั้นน่ะกระป๋ายง่ะตะเช็ดที่ตู้ตะเช็ดที่ด่ากูไปบ่จ่ายเลยอ่ะเจ้าเนี่ยเอาเจ้าเนี่ยในกระป๋ายเนี่ยคันว่าคนนั้นน่ะแค่เลยเราลีร้องกันมาคันได้เลยเชื่อเลยเอาเลยเลยตู้อ่ะตะเช็ดไก่นี่น่ะโลหะไม่จ่ายเลยครับตู้ตะเช็ดกองๆที่ไปที่ไปเลยเชิญตัวนี่กูตัดตัวล่ะตัวกูจ่ายอ่ะ ตัวไอ้เนี่ยแค่ไก่เนี่ยลูกอ่าลาด้วยเฉยตัวสนุกอยู่
အပိုင်းရဲ့ညာလိုင်းကိုထိုးပြီးတားတုတ်ပေးထားတယ်။ပြစီတာပြစီတာတက်တက်အကြောင်းပြတာထိုးကြအောင်အကြောင်းပြတာကဘသူကလည်းထိုးပြီးသွားအပေးရောနော်ဘာလဲမင်းကဘာထိုးကြအောင်အကြောင်းပြတာလိုင်းလို့တာတော့6မှတ်3မှတ်ပါဗျာတောင်းမှတ်ကတော့ဟာကပ္ပစာရင်အပြင်းများတယ်ဗျဒီဘက်ကပ္ပစာရင်မပေါ့ရင်တော့အမရေတဲ့အောင်တော့ပြန်ပြီးတော့အနေရတော့များတယ်ဗျအဆုံးကြီးပြတ်ဆက်ဖို့များတယ်ဒီပွဲပါစားမဟုတ်ဘူးကြဒီပွဲကနှစ်ပွဲလုံးသူတို့ဖွင့်နေပြီနော်သူတို့နဲ့ကမ္ဘူးနဲ့ပွဲကနှစ်ပွဲလုံးအဖွင့်နေပြီကြပါစားဆိုငပိုင်လို့ပုံနေပါတယ်ကြဘာလို့တော့ပါစားဆိုဒီကကင်တန့်နေတာနာ40ပါ30မဟုတ်အောင်နော်ကိုမောင်ထွန်းရင်မှတ်တက်သွားရင်နော်ငပိုင်တော့အဲ့တချက်ပေါ်ကလူကအဲ့လိုမအဲ့လိုမထိတယ်ဗျတချက်ပေါ်ထိတယ်တချက်ပေါ်ကထိတယ်ကလူတို့သူကခြေကွန်သမားတွေကတစ်ချက်အန်လိုက်လို့ရအမှားများတော့ဆိုတော့နေရာယူပါဟုတ်တယ်ကိုလမ်းအသိမကောင်မိုးရတော့ပုံဆိုးတော့ဒီနားမှာတော့ဘက်ဆိုတော့နိုင်သွားတယ်ကြာနော်ကြီးရကျွန်တော်တို့မသိပါဘူးနော်ခပုံလာတွေပဲသိပါတယ်ဘာလဲကြာမြေပါလေဟုတ်တယ်ကြာတော့ကောင်းတယ်ဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါကြာတော့ဟုတ်တယ်ဟုတ်ပါဘူးအဲ့ဝေယံထွေးတဲ့ဘွဲချုပ်တော့ဘွဲနေတာပေါ့နော်ပတန်တော့ဘွဲချုပ်တော့ဘွဲနေကျဲတော့ဆယ်သွားတာလေ။ဟုတ်ကဲ့ကစားသမားတွေမဆယ်ပါနဲ့နော်။တို့လည်းတို့ကြိုက်တဲ့ဘက်အားပေးရတာနော်။အားပေးရပါနော်။နတ်တာအားပေး။မပိုင်ရတဲ့အောင်လည်းအားပေးပါ။ဒီဘက်သူတက်ကဲဘူးလည်းအားပေးကြပါနော်။ကပလူရကိုရ650ဆက်မှအမှတ်ပြရတယ်နော်ကပလူရကပလူရဟုတ်ပါရဲ့ဟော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 နော်7ပြင်းဖို့ပါဗျာနော်7ပြင်းပါနှစ်ပတ်လုံးအားပေးကြပါဘူးမိုးရတယ်ဒါရွာလူရတယ်အိုးလို့ဖြစ်နေတော့အော်ဝေးပါတယ်ဘာမှမသိနေတော့ဟုတ်တယ်သူက19ပြည့်တင်ရပြောတာ18နှစ်အောင်ပြည့်တယ်လို့19နှစ်ကျော်19နှစ်ကျော်ပဲရှိတယ်နော်မှတ်ဖို့နေတာမရှိပါဘူးလာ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 လ
့သူဆိုတော့ဒီနေ့ကဘာမှလုပ်ရဘူး7ဘန်းလို့ပါသူကရင်တော့ဒီပြက်လေးနဲ့ကစားတာသူကလည်းသူတို့တစ်ချက်ချင်းပြောတာကြိုက်တော်လို့တော့ကလေးတွေအတူတူပဲကန်တက်ကဟုတ်တယ်ကန်တက်ကဟုတ်တယ်အဲ့ဒါချိန်ကရသူ့မိကြမဟုတ်ဘူးလေခေါင်းတော့လေဆိုတော့ဖိုက်တာရအများကြီးပါ Okay ပါအဲ့ပိုးကမှတ်မှတ်နိုင်နေတယ်နော်6မှ7မှတ်နေတယ်ကျောင်းဆရာနဲ့ဟုတ်ကဲ့ပါအကြောင်းဆန်တဲ့အစီ29ရက်နေ့ပါနော်ဒီလပါပဲကနော်20ရက်ဆိုတပတ်ပဲကျန်တော့တယ်နော်ရေးကြီးပါပါတယ်နော်ဟုတ်ကဲ့ပါနော်ပြောင်းကလပ်မှာရေးကြီးပါပါတယ်လို့နော်ဘုက္ကတင်းပါပါကိုမေကဘယ်ကလပ်ကလဲဆိုကိုမေကနိုင်ကလပ်ကပါကိုမေကကုံမင်းကလပ်ပါကျွန်တော်အန်တီပါအာဟိုးအိတ်ပါအမကတော့ခုနလိုပဲဗျဖျားကြီးရပါနော်ကိုကဆိုရေပြောမနေပါနော်ကိုအောင်အစီအစဉ်လိုကြည့်ကြပါနော်ကောင်းလိုက်မင်္ဂလာပါဗျအဲ့ဖော်ဆာဗစ်ချင်းပါလားဟုတ်ပါတယ်ဒါသမားတို့လွတ်လပ်ဆော့ပါနော်အဲသမီးရေကျွန်တော်ချင်းကြည့်တော်မယ်ဆရာတော်ချမလားလဲဝန်ဝန်အဲ့ဒါပေါ်ပြီးဝင်သွားတယ်။အဲ့ဒါပေါ်ပြီလား။အဲ။ဟုတ်။ဘယ်ယူကနာမရ။ပေါ်ပြီရေနော်။မိလင်ကပြဝမ်းဆိုဖြစ်ပြီးရေ။ဘယ်ယူကနာမရ။ယူကနာမရဦးရေနော်။အခုတည်းကိုဗစ်ဖြစ်တာနဲ့ခေါင်းသုံးလုံးနဲ့စကားပြောနေတယ်။ကြောင်လာတော့ရဦးအောင်ဖြစ်ခဲ့။ဟောကဲမင်းဒီရပွဲမလို့ငါစာပို့နေဒီမှာလွှင့်လာပဲပွဲကတော့တော့ရောက်ပြီနော်။ကဘလူဒရော့ဖြည့်ပေးနိုင်လို့။စာပဲလည်းဖြည့်ပေးနိုင်တယ်။ရင်လည်းဖြည့်ပေးနိုင်တယ်။ဟုတ်ပါဗျာနော်။ဆေးရော။ဆေးမလေးမှာပါ။ဖြည့်ပေးနိုင်တယ်။နိုင်ဖို့ပါဗျာ။နိုင်ဖို့ပါဗျာ။ဟုတ်တယ်ဦးနော်။ကဘလူချန်နယ်သေးရနေငါမျိုးနောက်ဘက်ပါဒီဝက်ကြီးနော်။နိုင်ဖို့ပါ။ပုံမှန်လေးမှာပါဗျာ။ညာလဲစီဘိုင်းနဘိုင်းညာလဲစီဘာကြွေချွေနေရာယူထားတဲ့ပုံစံရဖို့ကွာနဘိုင်းညာဘက်ကိုထိုးကြအောင်နေရာယူထားတာနေရာယူထားပြီးတော့သူကပြတာလားပြတာပြီးတော့သူပြန်မမိဘူးသူကကျွန်တော်ကတက်ကြည့်ပါတော့ကချင်းခတ်တော့ကျွန်တော်ရေနေလို့ခတ်ရရလက်တွေကွင်းမှာကြည့်နေတော့တိတယ်လားအစာပဲပဲမှာထိုးနေတယ်ရေခတ်ရတယ်ဟိုမြင်နေရတဲ့အလုံးလေးပါဒါဒီလိုမျိုးအလုံးနေတော့မမြင်ရတော့ဘူးဟုတ်တယ်တမလူကစာပဲဒီလုံးလုံးတွေထိုးမဲ့တော့မတိရတော့ဘူးဘုံပါဝင်သွားတယ်ထိုးမဲ့တော့မတိတော့ဘူးမဝင်တော့ဘူးကောင်းတယ်ပြောလို့ဟုတ်လားတားလှုပ်ပြီးတာတော့ဘယ်စိတ်ညစ်တာရပြအမှားတက်တာအဲဒီကဘယ်လိုပဲဟုတ်ပါတယ်
ရဲချင်းခတ်မှာပါနော်ရဲပါပါဒီနေ့ရဲရဝိတ်နဲ့တက်နေဝိတ်ချအောင်မင်းကောင်းတယ်ဗျာဆောင်းကောင်းပါလေတော့ဖဲသွားတာပိုင်းတော့လက်ချီရတယ်လက်ကမခတ်တာမို့တော့တောင်းနေရပါနော်ဒီမှာကျွန်တော်တို့ကြီးရီအန်လာတဲ့ကပလူးတို့ဘက်ကကြီးအန်လာများတယ်ဘောဒီဘောဒီဝမ်းထုံးလာတဲ့အာဝမ်းဝမ်းတော့မထိုးရအောင်ကြီးထုံးလာတဲ့ဘောဒီမထိုးရအောင်ကြောက်တယ်တဲ့နော်မင်းလည်းလားဘောဒီကလက်ဒီရပြောတာဆိုတော့ကျန်တဲ့ဟာပိုင်ပါလာမှာလက်မိုးပါကျန်တဲ့အောင်စားမင်းပိုင်တာဆိုဟုတ်ကဲ့ပါကပလူကဘုံကဘုံဘုံလေးတွင်နဲ့ပြေးလိုက်တာဒီပိုက်နေကြဟာသူကနေတော့ပါလေနော်ဘာလိုက်ခွဲရတာနော်ခွဲကြီးလေးဟိုးလက်ပါဟုတ်ပါရဲ့ဗျာ။ဟာ။မှတ်တယ်ဖိုက်လက်ပါဗျာ။ရှင်းမကန်တော့ဗျာ။တောင်းနေပါနော်။သွားကုဒအပြစ်သမားဖြစ်တော့ရှင်းမကန်တော့သူကမကျေလို့ကျေလို့လို့ရှင်းမကန်တော့မကျေလို့ဆိုတော့လည်းမပါလို့ဗျာ။ဖိုက်ပါမှာတင်ရတော့ဘာမှမတော့ခဲ့တော့အနိုင်ပါဘာရှင်းမတွန်းနိုင်ဘူးနောက်ခုနေရတဲ့ဟိုဒီကတက်တိုက်တွေရောနော်စားရပါလေဘယ်နဲ့ကသိရတာဟိုဒီကငါပိုင်းစားပြီးမပေါ့ဘူးပိုက်ရပါအားပေးကြပါနော်နှစ်ပတ်လုံးနော်စိတ်ကနာတာကမ္ဘာကြီးကပဲကပဲတီးပို့ထွက်တာအဲ့ဒါကိုကျွန်တော်တို့ပြောတာလေဆက်လက်ပါမှလိုက်တာနော်သူတို့ပဲကြိုက်ကြတာများတော့ချင်းအန်သွားတယ်အဲ့ဒါကိုပြောတာဒီလိုချင်းနေတာနော်ဖိုက်ပေါက်နေအဲ့လိုတာဝိုင်းဆယ်လို့မရတော့အဲ့လိုလက်စစ်နဲ့ပြောအနိုင်စစ်လားလက်စစ်လက်စစ်ကိုဟဲ့မရပါဘူးနော်စီးပြီးနေတီးပြီးလေဘောရတာရွာနေတယ်ပါလေပါ။တရားမနာပါတော့နော်။တရားမနာမှပဲရှိရတယ်။မပိုင်နေတဲ့အတူတူပဲကြာ။သူတို့လိုပဲ။သူကနည်းဆွဲဖြစ်သမားလေ။သူကရမ်းကောင်းနေတာနော်။သူတို့မှောင်သွားပြီ။ဘိုက်ပေါ်မှာသူတို့ရှင်ဟိုဟာကိုတင်ထားလို့ရှင်သူကမအားမလုပ်တဲ့တော့အနိုင်ပါလေ။သူတို့အဲ့လိုသွားလို့လုပ်တယ်။အာသွားဝေးလို့ရှင်ပွားချင်းနေတယ်လက်ပြစ်။စားနေတယ်ဟုတ်ကောမီးရဟိုမှာအမေကဟိုလိုက်မုန်းလိုက်ဖြစ်နေဟိုဘက်ချက်တော့ဟိုကလည်းတော်တော်ကောင်းတယ်ဗျာလက်စစ်ပါဘောဒီနော်ဟိုကဟိုကအေးတာပါဟိုကပြောတယ်ဝမ်းစစ်ဟိုကပြောတာဒီကပြောနိုင်တယ်နော်ရှင်တို့မရသေးကြသူကရှင်တို့မဟုတ်ဘူးဖြစ်နိုင်လို့ဒီရတာဘရော်လောက်ကိုသူရှင်တို့နဲ့အောင်ဒီကိုအမိုးထားနိုင်လို့ဆိုတော့မရသေးကြသူနေကြတော့ဒီလိုလိုပဲတော့ဘာလဲပါတိုင်ရင်းထားအောင်အပေးပါလားနော်ညာလိုက်ကူစားလေးတွေလည်းအပေးရပါလားညာလိုက်ထူရတော့မှာဟောညာလိုက်ထူတော့မှာမောင်ထူတော့တယ်ညာတော့ညာတော့အဲ့တော့ဒီစင်ကြောင်းလားဒီမှာတော့ဆိုရင်ပြောမယ်။အဲ့ဒါကိုပြောတာပါနော်။အဲတောင်းပြပွဲကို message နှစ်ပေးရှိသွားနော်။ဒီကတော့မကျဲတော့ကြတော့အဲ့လိုပိုက်ဝတ်တင်ထားရတယ်။သူတို့ရှင်လို့မဟုတ်ဘူးလေ။ဟာ။နောင်နေနေဖြစ်ကုန်တယ်။
ဈာချင်းတွေတော့ပြရတယ်ကွာသူတို့ညောထိုးတာကြတော့လွယ်တယ်ပိုက်မိလို့ချင်းတော့ဆိုးတယ်ဒီကရဈာချင်းတွေအရင်ပြရတယ်ညောတော့ခြေဖမ်းနေအားနေတော့ကောင်းနေရောစစ်ဟုတ်ပါဗျာနော်စစ်ဟုတ်ပါစစ်ဟုတ်ပါလေဟုတ်တယ်ဗျာနော်ကွဲတွေးညုံနေပြီလို့ပါနော်ဥစ္စာလေးอ่ะနော်အဲ့ဒါငယ်လဲငယ်သေးပါတယ်နော်ပါတယ်ဗျာဆိုင်းတော့မှာတို့လူတွေအများကြီးပြောတော့လုံးနိုင်တော့ပါ